Yeah. ဟုတ်အဲ့ဒါဆိုရင်ကျွန်တော်ရှီရှီဝေးမသွားတော့ပဲနဲ့ကျွန်တော်အားလုံးအတွက်မိုးခါရီဆိုတဲ့သချင်းလေးတစ်ပုဒ်ကိုတီးဆိုချင်ပါတယ်ဒီချင်းလေးကလည်း requested to ရှိပါတယ်ဒီ request ပေးတဲ့ညီကိုကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်နာမည်ကကျွန်တော်ဟုတ်ကဲ့ဂျပန်အားတဲ့ကိုကင်ပူကျေးဇူးတင်ပါတယ်ကိုကင်ပူကျေးဇူးတင်ပါတယ်ဟုတ်ကဲ့အားလုံးနားထောင်လို့ရအောင် request ပေးတဲ့အတွက်ကျေးဇူးတင်ပါတယ်မိုးခါရီကိုဆောင်လှန်ရဲ့မိုးခါရီဆိုတဲ့သူရေးချက်ထားတဲ့သချင်းလေးကောင်းကောင်းလေးတစ်ပုဒ်ဖြစ်ပါတယ်ငါလေးမန်တိုင်းပဲစကားတွေဆိုအဖြူတဲ့ငါနှလုံးသားမရေရိုင်ဖို့ရှောက်တဲ့လမ်းတိုင်းဖြောင်းတန်းအောင်စဉ်းစားမိသမျှညီများအောင်စာနာတတ်သောလူသားတယောက်ဖြစ်ချင်တယ်လူတွေကိုငါခွင်လို့တက်လာတယ်ကတည်းကမျောလင်းတလုံးမဖြစ်ပေမဲ့အမြဲတမ်းရှုံးပြီးနေတဲ့ငါကိုရှာနေပြီးဟာတိုင်လောင်အောင်မလားခန္ဓာရည်ရှိသောလူသားတယောက်ဖြစ်ချင်တယ်တကယ်ဆိုရင်လူဘဝတိုးတောင်းလို့လာပါတယ်ဘယ်သူတွေတရားပြက်ပြက်ကိုမပြတ်နဲ့ကွာမသာဘူးမောကရင်ညာလူတွေကိုငါခွင်လို့တက်လာတယ်ဒီကတည်းကမျောလင်းတလားမဖြစ်ပေမဲ့အမြဲတမ်းရှုံးပြီးနေတဲ့ငါကိုချာနေပြီးဟာတိုင်လောင်အောင်မလားခန္ဓာရည်ရှိသောလူသားတယောက်ဖြစ်ချင်တယ်တကယ်ဆိုရင်လူဘဝတိုးတောင်းလို့လာပါတယ်မမာနာမြရင်ညို့မြမရှိစေနဲ့ဘယ်သူတွေတရားပြက်ပြက်ကိုမပြတ်နဲ့ကွာမတောင်းဘူးမိုးကရင်ညာလောကသစ္စာအမှန်ဆိုတာငုံရှုံးလက္ခဏာယုံကြည်ရာစီအပြုံးမပြတ်သွားစာနာစိတ်ကလေးထားခဲ့ကြမှာတောင်းဘူးမိုးကရင်ညာတကယ်ဆိုရင်လူဘဝတိုးတောင်းလို့လာပါတယ်မမာနာမြရင်ညို့မြမရှိစေနဲ့ဘယ်သူတွေရပြက်ပြက်ကိုမပြတ်နဲ့ကွာမတောင်းဘူးမိုးကရင်ညာစာနာစိတ်ကလေးထားခဲ့ကြမှာမတောင်းဘူးမိုးကရင်မြမိုက်တကောင်းကျေးဇူးတင်ပါတယ် thank you အဲ့တချင်း bro ရဲ့ album ထွက်တော့ဘယ်နှခုနှစ်လဲ2018မှာ album ထဲမှာရှင်းပါတယ်ကျွန်တော်တို့ဆယ်တန်း PV ချင်းပေါ့နော်โอเคဆိုတော့ David လာရဲ့အခွေလေးဝယ်ပြီးတော့အိမ်မှာနားထောင်ပြီးတော့ကျွန်တော်ဟာခါမှာတော့ကျွန်တော်ဘာ show လဲမသိဘူး David လာရဲ့ show မှာကျွန်တော် University အနောက်မှာကျွန်တော်ကလိုက်တယ်ကဖူးတယ်ဆိုတော့အဲ့ဒါတဲ့မင်းပရိသတ်ကွာကျွန်တော်ကုထုံဘွိုးပရိသတ်ပဲကျွန်တော်လဲနှစ်ယောက်စလုံးရဲ့ပရိသတ်ကုထုံဘွိုးရဲ့ဂီတာရိုက်ခွဲတာကိုလေကျွန်တော်တရက်တော့ကျွန်တော်တနေ့တော့ချင်းဆိုတော့မမွေးလို့သေးဘူးတင်နေ